ကျွန်တော်ရိုက်တဲ့တုန်းကတော့အကောင်းဆုံးစူးစမ်းပြီးတော့ရိုက်လိုက်တာပဲဒါကိုလက်ခံတဲ့ပရိသတ်ရှိရယ်လက်မခံတဲ့ပရိသတ်ရှိရယ်ပေါ့နော်နိုင်ငံခြားဖန်တွေရတာပေါ့နော် YouTube ရဲ့ comment မှာဆိုလဲသူတို့ like ရေးကြတယ်ဒီကျွန်တော်တို့သဘောကျတယ်ပေါ့ဒီကျွန်တော်တို့ဆောင်ထားတဲ့ဟာတွေဒီမြန်မာ PA series ကိုပေါ့နော်ချစ်မှာအပြစ်မှာမရှိတာနော်အဲ့တော့ဒီချစ်ချင်းမေတ္တာပေါ်မှာတော့ဘာမှပြစ်မရှိပါဘူးခင်ဗျာဒီနေ့သူနဲ့ခင်ခွင့်ရခဲ့တယ်သူကခင်မို့ကောင်းတာပဲကျွန်တော်နွယ်မုန်းကြီးကြီးပါမုန်းကြီးနဲ့ပြင်တော့အပြစ်မှမဆုံးဘူးပဲမဲ့ကျွန်တော်စိတ်ထဲမှာတော့ရင်းနေနေလေးလိုခံစားမိတယ်မိမိရဲ့နိုင်ရကျွန်တော်ကရှေ့မှာ main channel က main project ပေါ့နော်တာယာရှိရဲအဲတာယာကဒီ covid တွေကြောင့်အဲ့ချိန်တော့မှကျွန်တော် covid ဖြစ်နေတာပေါ့နော် covid ဖြစ်နေခါကျတော့ဒီចောင်းသားကားလည်းဖြစ်တဲ့ခါကျတော့ညာရင်းလည်းရိုက်လို့မရဘူးအဲ့ချိန်မှာကျွန်တော်ကဒီ short film လေးရိုက်မယ်ဆိုပြီးတော့ main channel တိုင်ပြင်ပြီးတော့ဒီမိမိရဲ့နိုင်ကိုရိုက်ဖြစ်တာပေါ့နော်ဟိုကျွန်တော်ရိုက်တဲ့တုန်းကတော့အကောင်းဆုံးစူးစမ်းပြီးတော့ရိုက်လိုက်တာပဲဒါပေမဲ့ဒီလောက်ထိဟိုသူတို့လက်ခံလိမ့်မယ်အခုဆိုရင်ကျွန်တော်တို့3နှစ်လောက်ပြီးတော့မယ်ပေါ့နော်ဒါပေမဲ့သူတို့စိတ်ထဲမှာအခုချိန်ထိဒီကားကိုစိုက်နေတော့မယ်အခုချိန်ထိ comment တွေမှာဆိုလဲတွေ့တယ်အဲသူတို့အခုချိန်ဒီ machine တင်း comment တွေမှာသူတို့မနေ့တနေ့ကမှမနေ့ကပဲပြန်ကြည့်ထားတယ်ကိုတနေ့ကပဲပြန်ကြည့်ထားတယ်အဲ့လိုပြောကြရပေါ့နော်ဟုတ်ဟိုခက်တဲ့အံ့ဩမိတယ်ဘာဖြစ်လို့သူတို့ဒီလောက်စိုက်ကြရပေါ့နော်ကျွန်တော်ဟိုအဓိကတော့ vintage pack ကိုတွားလို့လာမသိကျွန်တော်လည်းအဲ့လို vintage နဲ့ဆိုကျွန်တော်အကျိုးပေးတယ်အခုဒီကုတ်ရိုက်ထားတဲ့ကားဆိုလည်း vintage pack ပဲတွားထားတယ်ဟိုအဲ့ကားတော့လည်းကျွန်တော်ဟို vintage pack fine နဲ့ပဲပေါ့နော်အဲ့လိုပုံစံမျိုးလေးရိုက်ထားဆိုတော့အရင်ပူကြကြရထင်တယ်ခင်ဗျာဟိုဒါကိုလက်ခံတဲ့ပရိသတ်ရှိရယ်လက်မခံတဲ့ပရိသတ်ရှိရယ်ပေါ့နော်အဲဒါမဲ့ကျွန်တော်ကဒါအမှုပညာတခုချပြရတဲ့အနေနဲ့ပရိသတ်ကိုပြောချင်တာပြချင်တာခါကြတော့အဲ main channel တိုင်းပြီးတော့ဒါရိုက်မယ်ဆိုရင်ဆုံးဖြတ်ချက်နဲ့ပဲချခဲ့တာပါဟုတ်တယ်ငါကပေးတဲ့နိုင်နေပြတိုင်ကတော့ကျွန်တော်မကြည့်ဖြစ်ဘူးပေါ့နော်ဒါပေမဲ့ရိုက်မယ်လို့ဆုံးဖြတ်ပြီးတဲ့ခါကျတော့ဒါလောက်ရမယ်ကိုလောက်ရမယ်အလုပ်ပေါ်မှာဟိုပေါ့နော်ဟိုစိတ်နှစ်ပြီးတော့လှုပ်ချင်တဲ့အတွက်ကြောင့်အဲ့နောက်ပိုင်းတော့ကျွန်တော်ကြည့်ဖြစ်တယ် Time PA series တွေပေါ့နော်ဟုတ်ရဲ့ကျွန်တော်ဟို Time PA series ကိုကြည့်ရပုံများတယ်ဟုတ်သူတို့လောက်သွားတဲ့ item တွေသူအဓိကတော့ BA ကားဆိုတာကဟိုပုံမှန်နော်မယ်လိုမျိုးရိုက်လို့မရဘူးဒီနှစ်ယောက်ရဲ့ moment တွေကိုရိုက်တဲ့ခါကျတော့ဒီသူတို့ chemistry မိမှုမမိမှုကိုကြည့်ရတဲ့ခါကျတော့အဲ့ဒါကျွန်တော်ကအဲ့ဒီဘိုင်းကိုလေးလာဖြစ်တယ်ပေါ့နော်ဟိုမျက်လုံးလေးနဲ့လှုပ်သွားတယ်လက်ကလေးနဲ့သူတို့ဘယ်လိုလှုပ်သွားလဲဆိုတာမျိုးအဲ့လေးပို့ပြီးလေးလာဖြစ်တယ်ခင်ဗျဟုတ်ကဲ့အဓိကကျွန်တော် YouTube မှာလည်းတင်တယ်အဲ TikTok မှာလည်းတင်တဲ့ခါကျတော့ YouTube မှာဆိုလည်း YouTube comment တွေရှိရပေါ့နော်နိုင်ငံခြား fan တွေပြီးရင် Instagram မှာဆိုလည်းအဲ့လိုပဲကျွန်တော်တို့ဟို YouTube မှာတင်လိုက်ခါကျတော့သူတို့မြင်တာနေမှာပေါ့နော်မြန်မာပြည်ရယ်ဆိုရင်ဒီ main page ရဲ့နိုင်ရုပ်ပဲအဓိကတမ်းမြင်ကြတယ်အဲ့တော့ဟို Instagram မှာဆိုလည်းကျွန်တော်တက်တာတွေတွေ့ရကွာအဲ့လိုတခြားဖိလစ်ပင်းတို့ဗီယက်နမ်တို့အဲ့လိုဟာရင်းတွေပြောအဲ့လိုတက်တာတွေအဲ့လိုမျိုးဟာလေးတွေတွေ့တယ်ဆိုတော့ဒါသူတို့နိုင်ငံခြား fan တွေရတာပေါ့နော်အဲ့မလဲဒီ YouTube ရဲ့ comment မှာဆိုလည်းသူတို့ like ရေးကြတယ်ဒီကျွန်တော်တို့သဘောကျတယ်ပေါ့ဒီကျွန်တော်တို့ဆောင်ထားတဲ့ဟာတွေဒီမြန်မာ PA series ကိုပေါ့နော်အဲ့လိုမျိုးတွေရတာပဲဟုတ်အဲ့တော့ကလည်းဘယ်လိုအမှတ်ရရှိတယ်မပေးတဲ့နိုင်ငံခြားတွေတော့ဆီနည်းပြောအဲ့မပေးတဲ့နိုင်ငံခြားတွေဆိုအဓိကကကျွန်တော်ကအဲ့ COVID ကာလဆိုတော့ကျောင်းထဲမှာရိုက်ရတာပေါ့နော်အဲ့လိုမျိုးကျောင်းထဲမှာအဲ့လိုဟို3ရက်လောက်နဲ့3ရက်4ရက်လောက်နဲ့ပြီးရိုက်ရတာဆိုတော့လေအဲ့လိုမျိုးဟိုပြီးလိုက်လွှားလိုက်မိုးကြီးထဲမှာရိုက်လိုက်ဟိုဆိုမိုးဆိုလည်းအဲ့လိုမျိုးမနက်စင်းရိုက်ညနေစင်းရိုက်မိုးကြီးထဲမှာပြီးပြီးတော့ရိုက်ရတဲ့ခံမျိုးတွေပေါ့နော်အဲ့လိုပြီးည17နာရီလောက်မှပြန်အိမ်ပြန်ဟိုကလည်းရှိရခါကျတော့မှရှယ်တော့လည်းရှိခါကျတော့လေအဲ့လိုတေယုတ်ဆောင်တဲ့ခံဆိုရင်အဲ့ကျွန်တော်စိတ်ဆုံးကအဲ့ဒီဟိုပါပေါ့နော်ဒီကြောင်းထဲမှာပဲဟိုဒီဘက်ခစ်ကနေပြီးတော့ဘက်ခစ်ကိုပြောင်းသွားတဲ့ဟာမျိုးပေါ့အဲ့ဒီခန်းလေးဆိုကျွန်တော်ရမ်းကြိုက်တယ်ဟိုအချိန်ကြီးအကုန်ချက်သွားတဲ့ဟာမျိုးပေါ့နော်အဲ့လိုဟာမျိုးပြီးတော့လို့ဖိဆန်းနဲ့မိုးရည်မှာပြေးတဲ့ခန်းအဲ့ဒါဆိုလည်းလို့မိုးရည်ထဲမှာပြေးတာတကယ်မိုးအစ်စ်နဲ့ပေါ့နော်အဲ့လိုပြေးပြီးတော့ရရတဲ့ဟာမျိုးတွေခက်ခက်ဟိုခက်ခက်ခက်မှားတယ်မှားဆိုလို့တိုက်ပြီးတဲ့ဟာမျိုးပေါ့နော်ပြီးတော့ဟိုဟာနောက်ဆုံးခန်းဆိုလည်းအဲ့လိုမိဆက်ကိုပြေးဖက်တဲ့ခန်းမျိုးပေါ့နော်အဲ့ဒီခန်းဆိုလည်းအဲ့လိုခက်ခက်ခက်အဲ့လိုခြေချော်ချော်ပြီးတော့အဲ့လိုအော်အုံမိတာအဲ့လိုနော်ခဏပြင်ရိုက်တယ်အဲ့လိုလည်းမျိုးအဲ့လိုအမှတ်တရပါပဲမှာဘူးရမယ်ချက်တာမျိုးပါမျိုးရှိတာအဲ
တခြားတယောက်နဲ့တော့မလုပ်ဘူးသေးဘူးပေါ့နော်ဒါမင်းဆက်နေပဲဆိုတော့တငယ်ချင်းချင်းဆိုတော့အဲ့ဒီအချိန်မှာဟိုအဓိကကဒီကျွန်တော်ကောင်းဆုံးလုပ်မယ်ဆိုတဲ့စိတ်နဲ့ပေါ့နော်နှစ်ယောက်လုံးတူတူလုပ်ကြတယ်ဟိုတခြားတယောက်နဲ့ဆိုတော့ဘယ်လိုနေလဲမသိပေါ့နော်အမြဲတမ်းမင်းဆက်နေကြတော့လေခုနောက်ပိုင်းဆိုပို့ပြီးတော့ရင်းနှီးလာရဲပို့ပြီးတော့ဟိုရိုက်ဖြစ်တဲ့ခါကျတော့ကြောင်ကြိုင်လေးမင်းဆက်နေပဲရိုက်ထားတာရှိရဲ BA ဟာတွေကလည်းဆိုတော့ခဏခဏရိုက်တဲ့ခါကျတော့အဲ့လိုမျိုးအရင်ချက်တယ်ဆိုတော့မျိုးမျိုးမရှိတော့ဘူးနှစ်ယောက်သားပြောပြောရှင်းရင်းနဲ့ပဲရိုက်လိုက်ကြတာအဖွင့်နေရကွာ BSC နဲ့ဖွင့်နေတာဆိုတော့ဘယ်လိုကြောင့်လဲနည်းနည်းလေးပြောပြရအောင်အဓိကကကျွန်တော်ကဒီ model ပဲအဓိကလုပ်ဖြစ်တယ်ရေနော်ဆိုရင်ကျွန်တော်တရုတ်ဆောင်ပိုင်းကိုဒီမင်းသားလုပ်မယ်ဆိုပြီးတော့လုပ်တာမဟုတ်ဘူး model လုပ်ချင်လို့ကျွန်တော် model လုပ်လာအမှုပညာလမ်းကြောင်းမှာပေါ့နော်အဲ့မဲ့အချိန်မှာဟို BA ကျတော့ဟိုလုပ်ချင်တယ်လုပ်တန်းလုပ်ကြည့်ချင်တယ်ကျွန်တော်ကိုယ်တိုင်လည်းဒါပေမဲ့အချိန်မှာကိုယ့်ရှိကိုခွင့်ရေးတစ်ခုကကြောက်လာတယ်ဟုတ်လားအချိန်မှာအဲ့ဒါလည်းမင်းဆက်နေပဲဖြစ်နေခါကျတော့အဲ့ဒါလုပ်မယ်ဆိုပြီးတော့တိုင်ပင်ပြီးတော့လုပ်ဖြစ်တာခင်ဗျဟုတ်ကဲ့အဲ့ဒါထပ်တော့အင်ရအောင်ပါပြောတယ်အဲအင်ရလားအဲမင်းပြည့်နိုင်ရတော့အင်ရတော့ကြည့်ရောကြည့်ရဲတခြားတော့ကျွန်တော်လည်းမသိဘူးဘီယောဟုတ်ကဲ့အမှုပညာအလုပ်ကိုတော့အဲ့လိုဟိုကန့်ကွက်တယ်ဆိုတော့မရှိဘူးအိမ်ကအဆင်ပြေတယ်ဒါပေမဲ့ဒီရာနဲ့ပတ်သက်ပြီးတော့မပြောဖြစ်တာပဲရှိရပါဒါပေမဲ့ तू ကျွန်တော်မင်းပြေးနိုင်ကြတဲ့တော့ဆိုလဲအဖေဆိုလဲဟို तू အင်ကြီးတွေပေါ့နော် तू အီ तू 1980လောက်က तू ကြောင်းတက်တော့အဲ့ဦးထားတဲ့အင်ကြီးတွေကျွန်တော်ထုတ်ပေးတယ်အဲ့အင်ကြီးတွေပစိုးတွေအဲ့နဲ့ပဲကျွန်တော်ရိုက်ခဲ့တာပဲအော်ဒီအခုဒီမှာဆိုလဲဒီမျက်နှာစီမှာဆိုလဲအဲ့အင်ကြီးတွေဆိုလဲကျွန်တော်အဖေပြီတော့ရန်ရှာပြီးတော့ပေါ့နော်အဲ့ kick က5ကိုရအောင်ပေါ့အလုံးအလုံးဟိုဖိရှိရပဲယူထားတာတွေပဲအဲ့ဒါအဲ့ပေါ့ယောက်ျားလေးအချင်းချင်းချစ်တဲ့ကားမျိုးဆိုလို့ရှိရင်အိမ်ကလက်ခံတာပါလက်ခံပါပါအိမ်ကတော့အဓိကဟိုကျွန်တော်လုပ်တဲ့အလုပ်ပုံမှာပေါ့နော်လုကန့်ကွက်တာမလုပ်ရဘူးဘာလို့မရှိဘူးအဓိကတော့ကျွန်တော်ဟိုတတိကအမှုပညာလုပ်တာပဲလေအမှုပညာလုပ်တဲ့ပုံမှာသူတို့ကကျွန်တော်အဲလုပ်ခွင့်ပေးထားတယ်အဲ့တော့ဒါအမှုပညာလုပ်နေလို့ပဲသူတို့သတ်မှတ်ပါမယ်ဟုတ်ကဲ့အဲ့လိုပေါ့ယောက်ျားလေးချင်းချစ်ချစ်ခင်နဲ့သက်တာမျိုးလက်ခံနေနေမှာပါလားသူဟုတ်ကဲ့အဲအဓိကဘလိုပဲဖြစ်ဖြစ်လေနော်ဒီယောက်ျားလေးပဲဖြစ်ဖြစ် main clean နှစ်ယောက်ပဲဖြစ်ဖြစ်ဒါကဟိုလူသားတွေပဲလေဘလိုပဲဖြစ်ဖြစ်ဒါအချစ်အချစ်မှာအပြစ်မရှိတာနော်အဲ့တော့ဒီချစ်ချင်းမေတ္တာပေါ်မှာတော့ဘာမှအပြစ်မရှိပါဘူးခင်ဗျ